မင်းတို့ဖြက်လေးဖြက်လို့လို့မင်းတို့ကိုတင်းပြင်းနေဘက်ကအဖွဲရရတယ်ဖြက်လေးဖြက်ပြန်လုံးနေပြီမင်းတို့ဘာဘာကြီးရဟရင်နဲ့ရိတ်ခါပို့မပေးနိုင်ရင်မင်းတို့ငတ်မယ်မင်းတို့မူစကူဒူးခံတော့မယ်အားလုံးပဲမင်္ဂလာပါဒီခေါက်မှာလည်းကျွန်တော်နဲ့ဘုံနဲ့เนาะဒီမြန်မာနိုင်ငံတနန်တလျအလဲအဲ့ဒီကဒါစီးရင်းနဲ့ပတ်သက်တဲ့ artist ဆရာအကြောင်းလေးတွေပေါ့เนาะဘုံလည်းဘုံမြင်တွေ့နေရတဲ့ artist ဆရာတွေနဲ့ပတ်သက်ပြီးတော့ပြောပြပေးစီခြင်းတယ်ပေါ့เนาะအခုရက်ပိုင်းမှာကကျွန်တော်တော်တော်များများကကျွန်တော်ကကြည်ပဲရွေးပြီးတော့ကောင်းတဲ့ဟာတွေပြောနေတာမဟုတ်ဘူးကောင်းတဲ့ဟာတွေကြည်ပဲတော်ချောက်အားရစရာတွေကြည်ပဲဖြစ်လာတာပေါ့เนาะအဲ့တော့ဘုံအရင်စပြီးတော့ဘယ်ကြောင်းနဲ့ပတ်သက်ပြီးပြောခြင်းသလဲမရိယာနာကမရိယာနာလေကြောင်းဟန်ဟုတ်ဒီကြောင်ကကွယ်တက်ဘောနော်ဒီကြောင်ကကွယ်တက်ကိုဝင်ပြီးတိုက်တာဟုတ်ဝင်ပြီးတိုက်တဲ့အချိန်မှာသူကဒီလူကဘိုကင်းရှိရောက်နေပြီကြီးတယ်ဟုတ်တယ်ဟုတ်တယ်တော်လိုင်းအင်အားသူကဘိုကင်းရှိကိုရောက်နေပြီမဲ့ဘိုကင်းเนี่ยပြန်ပြစ်တန်ဆိုတာမရှိတော့သူတို့ရဲ့ဒါချိတ်ကောင်စီရဲ့စိတ်တဲ့အချိန်เนี่ยဘယ်လောက်ထိဟိုကြာပျက်စီးယုံရင်းနေတယ်စိတ်တဲ့ကြာနေပြီလဲဆိုတော့ဟုတ်အဲ့တော့ဒီစီစဉ်မှာပဲဟိုအရင်တော့ပြောဘူးတယ်ဟုတ်တော့ဒီနေပြည်တော်ကလူကြီးရဆိုတာငားနဲ့တူတယ်ဟုတ်ဟုတ်ဟုတ်အောက်ကစစ်တိုက်ပေးနေကောင်တွေကရေနဲ့တူတယ်ပေါ့နော်ဟုတ်ဟုတ်အဲ့တော့ဒီကကိုရဲ့ရေခမ်းအောင်လုပ်ရမှာဟုတ်ရေခမ်းသွားရင်ဒီငားတွေကဒီဘဲမှလှုပ်လို့မရတော့နုံထဲမှာဖက်နဲ့ကိုလိုက်ကောက်ယုံမယ်ပေါ့နော်လိုက်ကောက်ဖမ်းယုံမယ်အစင်မျိုးအထိရောက်သွားမှာပေါ့အဲဒီလိုမျိုးပုံစံကြုံရမယ်အခုဆိုလို့ရှိရင်ဒါအဲလက်ယုံတက်ပေါ့နော်ဟုတ်လက်ယုံတက်ထဲမှာဆိုလို့ရှိရင်ဒါပထမဆုံးလို့ဟုတ်တယ်ပြောလို့ရတာပေါ့နော်အဲပရမသုံးတက်လို့ပြောလို့ရတယ်တိုက်ခဲ့တဲ့မြားဒေါ်လိုင်းရင်းရသူတိုက်ခဲ့တဲ့မြားခြေလင်တက်တယ်ကြီးပဲတကယ်ဟိုတိုက်ရိုက်ခိုက်ပြီးွားတဲ့ဟိုတင်းတန်းနေအစင်းနေတက်ထားတဲ့ဟုတ်လူတွေပေါ့နော်ခြေလင်တော်တဲ့မှာဟိုတော်နေကိုတကယ်နီးစက်နေတဲ့လူတွေပေါ့ဟိုစည်ရေးနဲ့ပတ်သက်မဲ့ဆိုရင်နီးစက်တဲ့ကောင်တွေပေါ့နီးစက်တင်းရင်မှုတွေဆိုရင်လည်းဒီတိုင်းပဲတင်းရင်မှုတွေဆိုတကယ်ခြေလင်တင်းရင်မှုတွေအုပ်ချုပ်တာဖြစ်တယ်ဟိုတိုက်ဖူးခိုက်ဖူးတဲ့တင်းရင်မှုတွေအုပ်ချုပ်တာဖြစ်တယ်လေချောင်းရတက်ဆိုလို့ရှိရင်ဒါတိုက်ဘူးခိုက်ဘူးတဲ့တရင်မှုလည်းမဟုတ်ဘူးဘာမှမဟုတ်ဘူးမြို့ပေါ်မှာကားလေးတစ်စီးနဲ့ဆိုင်ကလေးတဝီဝီနဲ့လေချောင်းရတက်ကဘူကြီးတွေဆိုတဲ့ဒီတိုင်းဒီလိုပဲသွားနေရတဲ့ပုံစံမျိုးသူတို့ဆိုလုံညိုရင်ဟိုကင်းလောက်ပေါ့ဟိုကင်းလောက်ဒီကမီးကင်းလောက်ပဲဆောင်းရအောင်နော်ဒီလိုချင်းနေမျိုးတက်တွေအဲ့တော့ဒီလိုတက်တွေကတို့ရဲ့ချင်းလင်တက်တွေကိုတဖြည်းဖြည်းတိုက်လာရင်ကနေပြီးတော့အခုလေယုံတက်ကိုလေချောင်းရတက်ကိုဝင်ပြီးတော့တိုက်လိုက်တဲ့အချိန်မှာတကယ်ဟုတ်ဘလုံးမဟုတ်ပြန်ပြီးတော့မခုခံမဲနဲ့ဟုတ်တယ်အေးစီလည်းနဲ့ချအညံ့ခံသွားတဲ့ပုံစံမျိုးတွေ့ရပြီအဲ့တော့နောက်ထပ်ထပ်ပြီးနောက်တက်တွေထပ်တိုက်အောင်မယ်ဆိုလို့ရှိရင်ဒီပုံစံမျိုးတွေထပ်ဖြစ်လာပေါ်ရာတွေကတော့အများကြီးတွေ့လာတယ်ပြီးရင်ဒီသူတို့ရဲ့မိသားစုဝင်တွေကိုရှင်းပြသွားတဲ့ဇကားလေးတွေကောင်းတယ်တိုက်တာကဒိုးတိုက်တာဒီစနစ်ကိုတိုက်တာဖြစ်တယ်အဲ့တော့ဟိုပရမတ်တို့ညီနဲ့ကိုယ်နဲ့ပြောသလိုပေါ့တို့တွေကဒီလူဟိုဘယ်လိုပြောရမလဲလူဒုစစ်ပွဲကိုဖန်နေတယ်ကမဟုတ်ဘူး။နော်ဘောမှန်ပြည်သူနဲ့တော်လှန်ပြည်သူနဲ့တယောက်တစ်ပြန်တက်ကြဖို့မဟုတ်ဘူး။ဟုတ်ဘူးဟုတ်။နော်တယောက်တစ်ပြန်ရန်ဖြစ်ကြဖို့မဟုတ်ဘူး။ကိုရီးယားအဲ့စနစ်ကြီးပြိုလဲသွားအောင်စနစ်ပြိုလဲသွားတဲ့တနေ့ကျရင်လေဒါအကောင်းမြင်လာတဲ့ဘောမှန်ကြီးလေပေါ်ရင်ပေါ်လာမှာပဲ။နော်ဒါမှန်တယ်ဒီလိုရက်ကမှန်တယ်ဆိုပြီးတော့ဘာပဲဖြစ်ဖြစ်အမြင်ရတဲ့ကောင်တွေအမြင်ရတဲ့ကောင်တွေကိုရီးတော်မှာပဲတစ်လုံးစစ်သား20လောက်စစ်သားလုခဲ့ပြီးွားတဲ့အချိန်မှာတော့မှာပဲ။ဟုတ်တယ်။နော်ဒီအမြင်ရသေးတာအာနာရှင်စနစ်ကိုမြောင်းဝတိနေမြင်တွေ့ရတဲ့အချိန်မှာ88ဆိုတာကိုရီးဘာမှမရှိသေးဘူးလေနှစ်နှစ်သား3နှစ်သားဆိုတော့ဘာမှမတည်သေးတဲ့အရွယ်အဲ့တော့တကယ်မြောင်းဝတိနေတွေ့တဲ့အချိန်မှာတော့အချိန်ကြီးကြတော့အမြင်မှန်နေရလာနိုင်သေးတာပဲအဲ့တော့သူတို့လည်းအမြင်မှန်ရလာနေအဲ့တော့လူလူစစ်ပွဲမဟုတ်တာဖြစ်တဲ့အတွက်ကိုရီးယားအခုလက်ရှိစစ်ကောင်စီတပ်တွေကိုပြင်ပထားပြီးတော့တိုက်နေတဲ့ဟာတော်တော်ကြီးကောင်းနေပေါ့နော်ပြီးရင်ထပ်ပြီးတော့လည်းအခုဆိုချင်းချောက်ခန့်တိုင်းစစ်တပ်နာချုပ်တွေရှိလာပြီဟုတ်နော်ချင်းချောက်ခန့်တိုင်းစစ်တပ်နာချုပ်တွေဒီအနောက်ပိုင်းစစ်ဒါနာချုပ်ဆိုလို့ရှိရင်ရခိုင်ပါဆိုအန်းဟုတ်အန်းဆိုတိုင်းစစ်ဒါနာချုပ်တိုင်းမှုရှိတယ်ချင်းချောက်ခန့်ရဲ့အခြေအနေကိုရောက်နေပြီမြကြီးနာဆိုလည်းမြောက်ပိုင်းစစ်ဒါနာချုပ်မဘာခါဆိုရင်လည်းချင်းချောက်ခန့်ရဲ့အခြေအနေကြီးကြီးသွားလို့ကန်ကောင်းတယ်မှန်းအန်းအဲ့အခြေအနေကိုရောက်နေပြီပြီးဒီဘက်ကဆိုလို့ရှိရင်လည်းဟိုဟာလာရှိုးပေါ့ရာမခါအဲရာရှိုးလာရှိုးရာမခါဆိုရင်လည်းချင်းချောက်ခန့်ရဲ့အခြေအနေကိုရောက်နေပြီပေါ့နော်အဲပြီးရင်နောက်ထပ်ဂျန်တဲ့နေရာတွေတချို့သောနေရာတွေကအနာဟုတ်တာမကတ်နိုင်သေးတာပေါ့နော်ချင်းချောက်ထပ်ပြီးတော့ချင်းချောက်မဲ့အခြေအနေတွေမြင်လာပြီဆိုတော့ဒါတိုင်းစစ်တာနာချုပ်နှစ်ခုသုံးခုလောက်ပြိုလဲသွားပြီဆိုလို့ရှင်တော့ဒါစစ်ကောင်စီကတော်တော်ကြီးကြီးမားမားလာပြီအဲခြေချိုးလက်ချိုးဖြစ်သွားတဲ့လူတယောက်လိုပဲကောင်းကောင်းလှုပ်ရှားဖို့
ဘလို့မှမလွယ်နိုင်တော့တဲ့အခြေအနေကိုရောက်တော့မယ်ပေါ့နော်။အဲ့လိုတော့မြင်တယ်ပေါ့။ဟုတ်တယ်ပေါ့။အဲပြီးတော့ခုနကပေါ့ဘုံပြောတဲ့ဒီမတရားနာကတော့တိုက်ပွဲမှာပေါ့နော်။ဒါမန်လေး PDF တွေကဥဆောင်ပြီးဆော့တာ။မန်လေး PDF တွေပါတယ်ပြီးမြို့နယ်ဘခါပါအဖွဲ့တွေပါတယ်။ဥပေါင်းဖွဲ့တွေပေါ့နော်။ဒီဖွဲ့တွေကဆော့ဆော့ကြတယ်။ဆော့ကြတဲ့အချိန်မှာမှထူးကြတာကသူကဒီအလဲပိုင်းဒေသမှာလည်းဖြစ်တယ်ပေါ့နော်။ဒီတက်ကပြီးတော့ဒီလဘခါနဲ့အနီးဆုံးနေရာမှာလည်းဖြစ်တယ်။မရရနဲ့ကြောင်မန်လေးနဲ့ဆိုတော့က -20 လောက်လာပဲအဲ့လောက်ပဲရှိရဟုတ်တယ်အဲ့တော့ခဏလေးရပါတော့အဲ့လိုအနေထားမျိုးမှာဒီတက်ကိုသူတို့စစ်ကူတွေပို့တယ်ပြီးရင်ဒါလေကြောင်းနဲ့ပြစ်ပူပေးတယ်အဲ့ကြားထဲမှာကျွန်တော်တက်ဖွဲ့တွေကခုနလိုဒါတက်တောင်းတက်တာနဲ့တက်တောင်းတက်တာတော့တကယ်တော့မဟုတ်ပေါ့လေဒါမဲ့လေဒါဒီလိုမျိုးလုံနေတဲ့ကြားထဲကနေရောင်းတိမ့်နိုင်ခဲ့တယ်ပေါ့နော်တိမ့်နိုင်ခဲ့တယ်တိမ့်နိုင်တာကိုမှသူကဒီဖန်ဆီးရမိတဲ့တုံမန်းတွေအများကြီးပဲအများကြီးပဲဘူကင်းကြီးကိုဆိုဆုပ်ပြက်မြောက်ပေါ့နော်အဲ့ပြီးတော့အဘိုကင်းရှိမှဆိုအကုန်လုံးဒူးထောက်လက်မြောက်အဲ့လိုပုံစံမျိုးအဲ့ထဲမှာသူတို့ကျင့်သွားတဲ့စစ်သားတယောက်ရဲ့အမှုကျင့်ကောင်းတယ်အများကြီးကျွန်တော်တွေ့ရတယ်ဗောနော်သူတို့អော်တဲ့ထဲမှာတကယ်မန်ဘာဘာနဲ့ဟိုអော်တာဒါတော့မှဒါလုံးဝနော်ကိုလှုပ်လို့ရနေတဲ့ကိုရင်တော်တွင်းမှာဗောနော်မင်းတို့ထွက်ခဲ့လက်ဖြားနဲ့တောင်မတို့ဘူးဗောနော်အဲပြီးရင်အမင်းတို့တွေဒါအခုလို့ကောင်းမွန်စောကြီးနဲ့လက်နဲ့ချမယ်ဆိုရင်ငါတို့ကြီးတော်မပုံဘူးဗောနော်အဲပြီးရင်ဒါလူသားဆန်တဲ့ဟာလေးဗောနော်ဒါရန်သူပဲခုနအတော်ထီတော့ရန်သူပဲသူတို့လက်မြောက်ပြီးတော့ရှုံးပေးလိုက်ပါပြီဆိုတဲ့အချိန်ကျမှသာကျွန်တော်ကဒါလူသားတယောက်လိုပြန်ဆက်ဆံပေးတာပေါ့နော်အဲ့အချိန်မှာတော့နိုင်တဲ့စီနေလုံးလို့ရတာပဲဒါမဲ့မလုံးခဲ့ကြဘူးပြီးရင်ဒါမိသားစုတွေပေါ့နော်မိသားစုတွေကလေးတွေမျိုးသမီးတွေဒီပုံမှန်လည်းသူတို့ကလုံးဝကောင်းမွန်ဆက်ဆံပေးတယ်ကျွန်တော်တို့လည်းဖွဲ့ရပါပေါ့နော်အဲ့မှာဒါကျွန်တော်တို့ဒါတောင်ငံတယောက်ကနေပြီးတော့သူတို့ကိုပြောဆိုနေတဲ့စကားတွေကတိတ်ဟိုဘယ်လိုပြောရမလဲကိုရီနားထောင်လာနေတယ်ကိုဒါမျိုးဖြစ်တင်တာငါတို့ PDF တွေကဒါမျိုးဖြစ်ရမှာအဲ့လိုပုံစံမျိုးတော့တွေးမိရပါပေါ့နော်အဲ့သူပြောရရန်သူဟိုတော့သူကိုစားစိတ်ကူနေရရန်သူရဲ့မိသားစုပေါ့နော်ကျွန်တော်အခုလို့ဒါအတော်တွင်းမှာပေါ့နော်ဒါသမီးကောင်းကောင်းစားရရလားစားရပါလေပေါ့နော်စေဝါကူတာမှုတွေပေးနိုင်ရလားအပေးနိုင်ပါလေပေါ့နော်ကျွန်တော်တို့ခွင့်ပြုချက်မရှိဘဲနဲ့နိုင်တဲ့စီနေလောက်တာလေအနိုင်ကျင့်တာတွေရှိလားကျွန်တော်တို့မျိုးရာစာမေးစိတ်ပူတယ်ပေါ့နော်အဲပြီးတော့တကယ်လို့ပြန်ပြီးတော့လှုပ်ပေးခွင့်ရှိတဲ့အချိန်တွေကြာရင်လည်းလှုပ်ပေးမယ်ဘာမှရမရှာဘူးပြဿနာမရှာဘူးပေါ့နော်အဲတို့ကောင်းကောင်းမွန်မွန်နေနေမယ်ဆိုရင်ကျွန်တော်ဒီဘက်ကအဖွဲ့တွေကဘာမှကိုအနေမပေးဘူးဆိုတဲ့ပုံစံမျိုးတွေပေါ့နော်အဲဥစ္စာမျိုးတွေကိုကျွန်တော်ဒါဒီလိုမျိုးဒါရိုက်ပြနိုင်တဲ့ဟာလည်းအရမ်းမိုက်ရိုက်လိုက်တဲ့လူကိုကျွန်တော်ကျေးဇူးတင်တယ်ပေါ့နော်ဘာလို့ဒီဥစ္စာတွေပြန့်နှံ့မှုလို့လဲဒါတွေကိုပြန့်နှံ့ပြီးတော့အချမ်းတက်တရားအစဒီဥစ္စာတွေကိုမြင်တဲ့အခါကျမှသာဩရှေ့မှာဒီလိုမျိုးဒါဂျင်းနေကြတဲ့ရောက်ပြီးတော့တကယ်ဆိုရင်ဒါတို့စစ်တပ်ဘက်ကတို့အတွက်ဘာမှမလုပ်ပေးနိုင်တဲ့အချိန်တွေမှာတို့လက်နဲ့ချလိုက်ရတယ်ဒါမဲ့လက်နဲ့ချလိုက်ပြီဆိုတဲ့အချိန်မှာတို့ဒီဒေါ်လာရဲ့အဖွဲ့တွေကဘာမှမလုပ်ပါလားအဲ့တော့ငါတို့စီလာတိုက်ရင်လည်းငါတို့လည်းချအញ្ញံခံနေပူပေါင်းလိုက်မယ်ဆိုရင်ငါတို့အနေပေးမှာမဟုတ်ဘူးဆိုတဲ့ဟာမျိုးကိုပို့ပြီးတော့ကြေကြေပြန်ပြန်တိသွားစီတယ်ပေါ့နော်အဲ့တော့အဲ့ဥစ္စာအရင်မိုက်တယ်ပေါ့နော်အဲပြီးတော့ဒါလည်းတကယ်ပြောရင်တော့ကျွန်တော် PDF တက်ဖွဲ့တွေအတွက်ဟို PDF တက်ဖွဲ့တွေလှုပ်ဆောင်ချက်ပေါ့နော်အဲ့လှုပ်ဆောင်ချက်ကစစ်တပ်ကိုတကယ်အရှိုက်ထိတယ်လားဘာဖြစ်လို့စစ်တပ်ကကျောင်း PDF အဖွဲ့တွေကိုသူကစိတ်ရင်မသွင်းဘူးလေဟိုတိရအကြမ်းဖက်လိုပဲသူကကျင်ညာစိတ်ရင်မသွင်းဘူးဒီ PDF ကသူတို့ကိုတိုက်ခိုက်သိမ်းပိုက်နေပါတယ်ဆိုတဲ့ဟာမျိုးကိုသူကလုံးဝအဖြစ်မခံနိုင်ဘူးအားကြောင့်တိုင်းရင်းသားတော်လိုင်းခေါင်းစဉ်တွေပဲသူတက်တယ်တော်လိုင်းတက်ဖွဲ့ရဲ့ခေါင်းစဉ် တွေပဲတက် KIA KNU KNDU အဲ့လိုမျိုးခေါင်းစဉ်တွေပဲတက်တော့ဗောန PDF ဆိုရခါမျိုးဘယ်တော့မှမပါ PDF အကြမ်းဖက်လို့ပဲပါဒါအခု PDF သူတို့ပြောတဲ့ PDF အကြမ်းဖက်ကြီးကတရင်တစ်ခုလုံးဝင်စည်းပြလိုက်တယ်အဲ့ကျင်းတာဘလို့တင်မလဲကြောသိကျင်းတယ်ဗောနော်ဆိုတာဒါတင်ရမှာလေးဟိုသိရမလားအဲ့လိုမျိုးကြာရင်ဟာငါတို့အဖွဲ့တွေကတကယ်လုတ်ပြနိုင်ခဲ့ပြီပဲဗောနော်စစ်တပ်ကတေလောက်အောင်ထင်သေးခဲ့တဲ့အဖွဲ့တွေကအခုတော့စစ်တပ်ထဲစစ်တပ်ကဒါကိုတခုတ်တရပြောနေရတော့မယ်ပြင်ဒါသမိုင်းမတန်ဖြစ်သွားပြီပေါ့နော်အဲကျွန်တော်တို့အရန်အားရစရာကောင်းတယ်ပြီးတော့ဒီမန်လေး PDF ကအခုနောက်ပိုင်းမှာတကယ်ကိုအဲကြီးကြီးမားမားဆိုတဲ့ဒါအောင်မြင်မှုတွေကိုရနေတာပေါ့နော်အဲပြီးတော့ဒီလိုမြေပြန့်လို့နေရာမျိုးမှာအရင်တော့ကတော့ကျွန်တော်ကစခန်းတစ်ခုတိုက်တဲ့တိန်းနဲ့ပြီးရင်လိုချင်တာယူပြီးထွက်သွားရဆိုတဲ့အနေထားမဟုတ်ဘဲနဲ့အဲ့နောက်မှာရှိတဲ့နောက်တဲ့စခန်းဒါပထမဒီဟာတိုက်ပြီးအချိန်မှာနောက်နေ့ကျတော့စခန်း၈ခုထပ်သိမ်းတယ်အဲ့ဒါပြီးတော့နောက်တဲ့စခန်း၆ခုထပ်သိမ်းတယ်အားကြစတိုက်စတိုက်ပါเนาะအဲသူတို့ရဲ့ပြစ်ကူပြစ်အားတွေဒါသူတို့ရဲ့အင်အားတွေကကျွန်တော်တို့အားရစရာတွေကြီးပဲပေါ့เนาะခံမှန်းကြည့်မယ်ဆိုရင်ပေါ့เนาะဟာငါတို့ဒါတော်လိုင်းအဖွဲ့အကြီးပေါ့เนาะစစ်တပ်တစ်ခုလိုမျိုးတော့ဖြစ်လာနေပြီအဲ့လိုမျိုးပုံစံမျိုးတွေလည်းမြင်ရတယ်ပေါ့เนาะအခုဆိုဘုန်းခွန်းကပြောတဲ့ဒါချိတ်ချောက်ခံရတဲ့တိုင်းနေတဲ့မှာဆိုရမခလည်းပါလာပြီပေါ့เนาะအဲကျွန်တော်တို့အခုမြင်နေရတယ်ဘယ်လိုပြောမလဲရမခရဲ့မပခရဲ့နမခနမခရဲ့เนาะဒါတို့ဘယ်သူယဉ်သိမ်းလဲဆိုပြီးတော့အဲဒီလိုမျိုးပုံစံမျိုးတွေမြင်နေရရရှိရပါတော့ဘယ်တိုင်းကတော့အရင်ပြင်းခံမလဲဆိုတဲ့ဟာမျိုးပုံပါသိလားပြီးတော့အခုဖြစ်နေတဲ့ရမခအခြေအနေရလဲတော့ဒီကြောင်မဲနောင်ချိုတီဘောအဲ့ဒါတွေကိုချပလိုက်ချပလိုက်တယ်ချနေတဲ့လက်စတော်တွေမှာအခု MNDA ပြန်ပါလာပြီပေါ့နော်အဲမြောက်ပိုင်းအဖွဲ့တွေအုံစုံသွားပြီလို့ပြောအဲဒီတော့ဒါရှိုးတစ်ခုလုံးပေါ့တော့ဝိုင်းပတ်ပိတ်ဆို့ထားဝိုင်းပတ်ပိတ်ဆို့ထားတဲ့အချိန်မှာ
စစ်တပ်ကဘယ်လိုရုပ်မာလဲဆိုတော့ဘုံသူကဒီလာရှိုးကိုဝင်နိုင်မဲ့ထွက်နိုင်မဲ့လမ်းတွေအကုန်လုံးကိုသူတို့ပိတ်တယ်ပြီးရင်လာရှိုးကိုဝင်ထွက်မဲ့လမ်းတွေတရားတွေကိုအကုန်လုံးဖျက်ဆီးပစ်တယ်ပြီးရင်ပို့ပြီးတော့ရုပ်မာတာဘယ်လိုထပ်ပြောလဲဆိုတော့ဒါပြည်သူလူထုကိုချင်းချောက်တော့ဘောနော်အရင်တော့ကဒါမျိုးတွေလောက်တာအကြမ်းဖက်အဖွဲ့တွေပါဆိုပြီးတော့ကျွန်တော်ဒီဘက်ကိုလက်ညှိုးထိုးလွှဲချတယ်ဒါပေမဲ့အခုကျပေါ်ပေါ်တင်တင်ကိုလောက်တဲ့ဟာကိုမှသူကဘယ်လိုတော့ထပ်ချင်းချောက်လဲဆိုတော့အဲ့တော့ဒီအရေကိုမြေတွေတူးထားတယ်ပေါ့နော်မြေပြက်ချင်းတွေလှုပ်ထားတယ်အဲ့တော့မင်းတို့မြေကြီးပြန်ဖို့ခြင်းလဲဖို့လို့မိုင်းနေတဲ့ခါကျရင်ငါတို့တောင်းမမီဘူးမိုင်းမှထောင်းလာတာမိုင်းမှထောင်းလာအဲ့တော့ကျတော့ဒါကျွန်တော်တို့ဒေါ်လာရင်ပြည်သူတွေရောပေါ့နော်ဒေါ်လာရင်တက်ဖွဲ့တွေရောဒါတော့သတိထားတင်တယ်ပေါ့နော်အဲသူတို့လှုပ်နေတဲ့ပုံစံကအဆုံးရောက်သွားပြီပေါ့နော်ဟိုအဆုံးထိကိုလှုပ်နေရသူတို့ကိုကာဝယ်ဖို့တက်ဘယ်သူ့ကိုပဲချနေတော့ချနေမဲ့ပုံစံမျိုးဖြစ်လာတယ်ပေါ့နော်ပြီးတော့ဒီပြည်သူပေါ့ပြည်သူကဒါဒီတနေရာကိုပြောင်းရွှေ့သွားမယ်ဒီလာရှိုးကနေတခြားတနေရာကိုရောက်သွားမယ်ဆိုရင်ဒီနေရာကိုတော်လိုင်းတက်ဖွဲ့တွေကစိတ်ကြိုက်ကြောင်းတွေကိုပြင်းလို့ရတယ်။ပြည်သူကထောက်ဆရာမလို့တော့ဘူး။ပြည်သူမရှိတော့။အဲဒါကြတော့တော်လိုင်းတက်ဖွဲ့တွေကပြည်သူကိုဖြည့်ပြောင်းမှုသူကဒူလာတဲ့အချိန်မှာစစ်တပ်ကပိတ်ထားတယ်။အဲဒါဆိုဒီပြည်သူတွေထွက်သွားပြီဆိုတော့ငါတို့ပြင်းခံရတော့မယ်ဆိုတော့သူတေချာပေါက်တည်။တစားကန်ပြစ်တစားကန်လှုပ်တာပေါ့။အဲဒီဟာကဘာလို့ပြတယ်ဆိုတော့စစ်တပ်အရန်ကြောက်နေပြီဆိုတော့ပြတာ။မှန်တယ်။တိုင်းစစ်ဌာနချုပ်ကြီးတခုကသူတို့ထိန်းရတဲ့မြို့တွေကပြည်သူကိုဒီလိုတော့မှလုံနေပြီဆိုရင်ဒီစစ်တပ်ကပေါ့နော်ဘလော့တောင်မှာကြောက်နေပြီလေပြင်တော်လည်းကဘလော့တောင်မှာအသာစီးရယူထားတယ်လေဆိုတဲ့ဟာကိုမြင်သာစီတယ်ပေါ့နော်အဲဒါကြတော့ဘလိုပဲဖြစ်ဖြစ်ဒါကတော့ဒါကျွန်တော်ဒါဒီတိုင်းစစ်ဌာနချုပ်နေပဲပတ်သက်လို့ပေါ့နော်ညာခုနပြောလို့ဖြောက်ပိုင်းဆိုရင်လည်းဒါရည်ကြီးသွားလို့တော်နေနည်းနည်းတက်တာလေပေါ့နော်နောက်အခုဆိုရင်ဒါအမြောက်ကိုရန်တမ်းပြစ်နေရတဲ့နေသားဖြစ်လာတယ်ပြင်ပြည်သူကိုရန်တိုက်ပေးတယ်ပေါ့နော်တော်လည်းအဖွဲ့တွေနဲ့ပြည်သူရှိတဲ့နေရာတွေကိုကြည့်ပြစ်ပြစ်ခတ်တယ်မိသားစုလိုက်ဆုံးမသွားတာတွေရှိတယ်ပေါ့နော်ဒါကြတော့ပြည်သူနဲ့တော်လည်းအဖွဲ့တွေနဲ့ရန်တိုက်နေတယ်တော်လည်းအဖွဲ့တွေဘက်ကမျိုးသိမ်းတိုက်ပွဲကြီးတွေဖြစ်တဲ့အတွက်ကန့်သက်တော့အရန်များတယ်ပေါ့နော်ပြီးတော့ဟိုကျွန်တော်ကရန်သူနဲ့မိတ်ဆွေနဲ့ခွဲခြားနေပြည်သူနဲ့ခွဲခြားပြီးတော့တိုက်နေရတာဖြစ်တဲ့အတွက်ဒါတင်းနေတော့စိတ်ရှည်တီးခံပေးဖို့လိုတယ်ပေါ့နော်ဒါပေမဲ့ဒီလောက်ထိခီးရောက်လာတာကျွန်တော်တက်တော့အားရစရာကောင်းတယ်ပေါ့နော်အဲပြီးရင်ဒါနဲ့ပတ်သက်လို့ဒါခရင်ဘက်အခြေအနေလဲဟိုနည်းနည်းလေးခရင်ဘက်အခြေအနေမရောက်ခင်ပေါ့ဒီလာရှိုးဘက်မှာဆိုလို့ရှိရင်အားရနေပဲခရင်ဘက်ကိုချိန်ပြီးတောင်းမှာပေါ့ညီလာရှိုးဘက်မှာဆိုလို့ရှိရင်ဆိုတော့ညီလေးပြောတဲ့အဲဘက်မှာဆိုလို့ရှိရင် तू ကစီတိုင်း40နဲ့80ဆိုင်ဟုတ်တယ်ဟုတ်တယ်လိုင်းစင်ရစီဆိုင်ပေါ့နော်စစ်ကောင်စီရဲ့လိုင်းစင်ရစီဆိုင်48ဆိုင်ကိုတို့အဲပိတ်သိမ်းလိုက်တယ်ပိတ်သိမ်းလိုက်တယ်ဟုတ်တယ်ပိတ်သိမ်းမဲ့ဘာလို့လဲဆိုတော့ဒီတော်လိုင်းအင်အားစုတွေစီဝဲလို့ရမှာဆိုလို့စီဝဲလို့ရရင်ကားကြီးသွားလို့ရမယ်ဆိုင်ငယ်ကြီးသွားလို့ရမယ်တို့ဒုက္ခပေးလို့ရမယ်ပြီးရင်ပြည်သူလည်းဒုက္ခရောက်စေခြင်းအဲပြည်သူလည်းဒုက္ခရောက်ပြီးပြည်သူလည်းဘယ်မှပြေးလို့မရအောင်ပေါ့နော်ဆိုင်ငယ်ကြီးဘိုင်းနဲ့ရွှေ့တာပြောင်းတာလှုပ်လို့မရအောင်လို့ तू ကအဓိကဖြက်လေးဖြက်ရဲ့ဟိုဘောအသွင်တရံကို तू ကတွားနေရပေါ့တွားတာအဲ့လိုအဲ့ဒီပြစ်စင်မျိုးကညီကဗမာဖြစ်ခဲ့ဘူးလဲဆိုတော့ဒီတောင်ပိုင်းတိုင်းစစ်တပ်နာရုပ်တွေမှာပေါ့တပခါတွေမှာဟုတ်ကရင်ပဲတက်မနှစ်ဟိုဟွာဘူဇာကြီးဘောဂလီခွင်မှာဟုတ်အဲဘိုးချုပ်ကောင်းမြတ်ဆိုတာဒီဟွာကစကားကငါတောင်ခုတ်ကဟုတ်ဟုတ်သူကဘယ်လိုလဲအဲ့တော့ညီကတောက်ရိုက်ချောင်းတောက်ရိုက်ချောင်းကြီးကဒီဟိုပလောက်ဝတရားကြီးကမထိုးသေးဘူးပလောက်ဝတရားထိုးတာသိမကြသေးဘူးဒီအာနာသိမသိငင်လေးရမှာအဲ့ပလောက်ကတရားကြီးထိုးတာပေါ့အရင်တော့တရားမရှိဘူးနေတယ်ဟိုကားလေးဆိုလဲဇက်နဲ့ကူးရတယ်ဇက်နဲ့ကူးပါဟုတ်လူဆိုလဲလေနဲ့ကူးရတယ်ဘာညာအဲ့လိုမျိုးကူးရကူးတဲ့ချိန်မှာ तू ကဒီဘိုချုပ်ကောင်းမြတ်ကဘယ်လိုလုပ်လဲဆိုအဲ့ဘက်ကဒီ KNU ဖွဲ့တွေကိုစကားစကားကိုတိုက်ခိုက်လို့မရအောင်လို့ရိတ်ခပြက်လက်အောင်လို့ तू ကဘယ်လိုလုပ်လူတယောက်ကိုစံတပိုင်းပဲတည်ခွင့်ပေးတယ်အဲ့လူနှစ်ယောက်မှတည်အဲ့ဒါတော့ကားလေးဆိုင်ကယ်ကြီးနဲ့တည်ခွင့်ပေးတာမဟုတ်အဲ့တော့ကဒီဘောဂလီပလောက်ဝလမ်းကြီးကဟိုအားပဲရှိသေးတယ်ဟိုမြေသားလမ်းပဲရှိသေးတယ်လမ်းလျှောက်တဲ့လူနဲ့ပဲသွားအဲလူနဲ့ပဲသွားအဲ့မှာ तू ကညီလေးကအဲ့ဒီမှာဘာဖြစ်သွားလဲဆိုတော့စန်တိတ်ကို1000ကျော်ကနေပြီးတော့မှ तू ကအဲ့လိုမျိုးခက်ခဲရောတည်ယူရတဲ့ခါကျတော့ तू မြေပြင်လဲရောက်လဲရောက်ကောရွာလဲရောက်လဲရောက်ကောတကယ်စန်တိတ်ရဲ့တန်ဖိုးက3000ကျော်ကဆယ်သားကျော်လောက်တက်သွားသိန်းကျော်လောက်နဲ့ဟိုအားဖြစ်တယ်အဲ့လိုမျိုး तू ကဒေသခံပြည်သူလူလူရောဒီတိုင်းနာလည်းနဲ့ကန်ရောခက်ခဲအောင်သူခက်ခဲအောင်လို့ဒုက္ခပေးလိုက်တဲ့အချိန်မှာဘာလုပ်လဲဆိုသူ့ရဲ့လမ်းကြောင်းကိုမရရအောင်ဒီ KNU ကမရရအောင်လိုက်ရှာလိုက်ရှာပြီးတော့မှအဲ့ဗိုလ်ချုပ်ကောင်းမြတ်ကဒီဟွာပေါ့ဒီပတ်ဆန်ကကားပေါ့အဲ EF ဖက်ကပေါ့ဒီလမ်းလုံးတဲ့ကားပေါ့အဲ့ကတိပါခေါ်တာပေါ့အဲ့ကောင်နဲ့သူကခိုးပြီးတော့မှဒီခီးသွားတာခီးသွားတဲ့ဟာကိုအဲ့ကားကိုတက်တက်ရအောင်မိုင်းထောင်လိုက်တာကိုင်းပြတာမိုင်းထောင်တာတော့မှညီလေးအဲ့ဘိုးချုပ်ကောင်းမြတ်စီးတဲ့ဘက်ကဘင်းရတဲ့တဲ့ကနင်းတာခေါင်းယူအေးအဲ့လိုဒီကားအမိုးနဲ့ခေါင်းနဲ့ရိုက်ပြီးတော့ခေါင်းပြားပြီးတော့မှဒီမျက်လုံးလေးပါကြီးထွက်ပြီးတော့မှဟိုပုံသောပန်းသောနဲ့တေးရပုံသောပန်းသောနဲ့ဘွားပြောင်းသွားတဲ့အစင်မျိုးထီကိုရောက်သွားတာပေါ့နော်ဒါပြည်သူလူထုပေါ့နဲ့ဒါတော်လိုင်းအင်အားစုပေါ့ရက်ဆက်တဲ့လူတွေရဲ့တွားရလမ်းပေါ့နော်အဲ့ဒီအဲ့နောက်
တက်မှမှုကြမလို့ရဲတော့ဘူးလာဒါရမခလည်းအဲ့တိုင်းအင်းလာလိမ့်မယ်ဒီဒီလိုမျိုးရက်ဆက်လို့ရှိရင်ဒီလိုမျိုးဟိုဖြစ်မယ်အခုထပ်ပြီးတော့မှအခုကရင်ထဲမှာဆိုလို့ရှိရင်လည်းအခုထိကပ်လက်စခန်းဟုတ်ထိကပ်လက်စခန်းဆိုရင်ဒီအွန်လိုင်းကြီးနဲ့အောက်ကနေအော်နေတာကြီးဗီဒီယိုဖိုင်တောင်တင်ထားပါသေးတယ်ခင်ဗျားတို့၅ရက်ချိန်ပေးပါမယ်ဟုတ်တယ်နော်ကျွန်တော်နဲ့ဟိုပဲအခု၅ရက်ပြည့်သွားပြီ၅ရက်ပြည့်သွားပြီသူတို့ဘက်ကထူးထူးခြားခြားလှုပ်ရှားမှုဘာမှမတွေ့ရဘူးကျင်းထဲမှာပဲနေနေတယ်အသေးခံမဲ့သဘောတော့ရှိနေတယ်ပေါ့နော်တော်လိုင်းကြီးကသူကတက်တိုက်ပြီးဆိုတာနဲ့အသေးခံမဲ့သဘောရှိတယ်ဒါပေမဲ့သူတို့မနေရအဲတော့ရိတ်ခါတော့လာဖို့ပါတယ်ပေါ့ရိတ်ခါကိုရမ်းရင်းနဲ့အပေါ်ကနေပြီးတော့စခန်းမှာတက်တဲ့ပြစ်ချပေးသွားတယ်ဒါအဲ့တော့ဟိုဆွမ်းနာဟာနဲ့ဆွမ်းနာလေချောင်းအကောက်ဝဲတက်အတိုက်ခံရတာနဲ့တွားပြီးရှင်လို့ရှိရင်နော်ဒီတော်လိုင်းအင်အားစုလက်ထဲကိုရောက်သွားတဲ့သုံးမှန်ပြသွားတဲ့မိသားစုကမှဝါဝါလင်းလင်းစားအောင်မယ်လုံလုံချုံချုံနေအောင်လုံလုံချုံချုံနေအောင်မယ်ဟုတ်တယ်ဟိုကောင်နေရအချိန်ပြေးလဲအတိုက်ခံရတော့မှအားကြောင့်ဟိုကောင်နေရဟိုပြောတာလေဟို PDF လူငယ်တွေကမင်းတို့အေးစေးလက်နဲ့ချလက်မင်းတို့လက်နဲ့မချရင်မင်းတို့ဘဘကြီးကမင်းတို့မူစကူဒူးလိမ့်မယ်ဆိုပြီးတော့မှလှမ်းအော်တယ်လို့ပေါ့အဲ့တော့ဝါဝါလင်းလင်းမစားတော့အဲ့တော့ဒါဒုတိယအချိန်မြောက်ပို့တယ်ရိတ်ခါပထမတစ်ချိန်တော့လေထီးနဲ့ချလိုက်တာစခန်းမော်လေထီးဖွင့်ပြီးတော့မှအထုပ်ကိုချလိုက်တော့စခန်းမော်မကြပဲနဲ့ဘေးကိုလာကြတော့တော်လိုင်းအင်အားသူကရသွားရသွားတော့ယူပြီးတော့စားပလိုက်တယ်အဲ့လိုမျိုးပဲအဲ့တော့ဒီအဲ့အရာနဲ့အလားတူဖြစ်နေမယ်ဒီဟိုလေခေကော်နာဆွဲတော်ကုန်းမှာဆိုလို့ရှိရင် तू ကသူတို့လည်းအိုက်တိုင်းပဲဝိုင်းအဝိုင်းခံထားတာဝိုင်းဝန်းပိတ်ဆို့ထားတယ်ဘာမှသူတို့လုံးဝထွက်ပေါက်မရှိဘူးရေတောင်မှမိုးရွာလို့တောက်ရတဲ့အခြေအနေမျိုးကိုသူတို့ရောက်နေပေါ့နော်အဲ့တော့အဲ့မှာသူတို့ရိတ်ခါတို့6ထုပ်အာရေကတော့6ထုပ်လာပြီးတော့မှအဲ့လိုပဲဒီမတိုင်ရဲ့စေနာလေးအင်းဘာဘာကြီးရဲ့စေနာလေးတော့ရေကတော့6ထုပ်လာပြီးတော့မှရမ်းရင်လည်းလာချပေးတယ်နှစ်ထုပ်ပဲစခန်းမှာကြာတယ်နှစ်ထုပ်ပဲစခန်းမှာကြာတယ်နှစ်ထုပ်ကတော်လိုင်းအင်အားစုတွေကြာတယ်နှစ်ထုပ်ကရွာသားတွေကြာတယ်6ထုပ်အဲ့တော့ညီလေးဒီ6ထုပ်ကတယောက်ကိုထမင်းတနက်စာပါတယ်တထုပ်မှာတနက်စာပါတယ်ထားအောင်6ထုပ်မှာသူတို့ထမင်း6နက်စားအောင်အဲ့တော့နှစ်ထုပ်ပဲစခန်းမှာကြာတယ်ဆိုလို့ရှိရင်နှစ်နှစ်ပဲစားရတော့မယ်။ကျန်တဲ့၄နှစ်ကခေါသေးကြောက်ခေါသေးကြောက်ဝါရတော့မယ်။ရေတော့ရတော့မယ်။ဘိုင်းမောက်ရတော့မယ်။ဆန်းဆန်းကွေးစားတွေလာ။အေးကွေးစားဆန်းဆန်းလာတော့မယ်။လာတိုက်ဒါနောက်ထပ်ဘယ်တော့မှထတ်ချပြေးနိုင်လဲ။ထတ်ချပြေးမယ်မသိသေးဘူး။မသိဘူး။လာတိုက်တဲ့အချိန်မှာလည်းအင်းနဲ့အားနဲ့တော့ပြန်ပြီးတော့မှမခုခံနိုင်တော့မခုခံနိုင်တော့ကျင်းထဲမှာတော့ဒီထိကပ်လေကိုပရမတ်တစ်ခေါက်တိုက်တော့ကတော်တိုင်တော့ဆိုလို့ရှိရင်ဒါကိုလည်းပါခဲ့တယ်ပေါ့။ဘာတော့မှဆိုလို့ရှိရင်အဲ့ဒီမှာပြန်ကြရတာအဲ့ဒီကအဖွဲကပြန်ပြောပြတာအဲဟိုရဲဘော်တယောက်ဆိုလို့ရှိရင်ဒီကျင်းထဲမှာနေမယ်ချိပြီးတော့မှအပြင်မထွက်ရဲလို့6လေးပိုင်းအကြောကြီးပိုင်းတေပြီးတော့မှချိပြီးတော့မှအဲ့ဒီအထဲမှာနေမယ်ဒီတိုင်းပဲဆုံးနေတာကိုဘူးမှမသိလိုက်ဘူး။အပုံနဲ့ထွက်လာတဲ့အချိန်ကျမှတိတယ်။သူတို့ကလည်းကိုကျင်းနဲ့ကိုပေါ့ကိုကျင်းနဲ့ကိုလာတိုက်ကြမလို့။အင်းကိုကျင်းနဲ့ကိုနေပြီးတော့မှဒီလာတိုက်မဲ့ဟာကိုစောင့်နေရင်းနေပေါ့နော်။ဟိုကောင်ကအဲ့ထဲမှာအဲ့ထဲမှာအဲ့လိုဖြစ်သွားတာပေါ့နော်အခုလဲဒီပုံစံမျိုးဖြစ်နေပြီဖြစ်နေပြီဆိုတော့မင်းတို့လက်နေမချရင်တော့ဒီလေချောင်းအတက်ကဖွဲ့လက်နေချလိုက်တော့မြင်တဲ့အတိုင်းပဲ ASD ဝဝလေးလေးစားသုံးရတယ်လုံလုံချုံချုံနေရတယ်မင်းတို့ကိုအခုမင်းတို့ဖြက်လေးဖြက်လုပ်လို့မင်းတို့ကိုကင်းပြီနေဘက်ကအဖွဲ့ရတယ်ဖြက်လေးဖြက်ပြန်လုံးနေပြီမင်းတို့ဘာဘာကြီးရဟရင်နဲ့ရိတ်ခါပို့မပေးနိုင်ရင်မင်းတို့ငတ်မယ်မင်းတို့ဘူးစကူဒူးခံတော့မယ်အဲသူတို့အဲ့လိုပြောနေတာပေါ့ဒါကီကင်ရေပြည်နယ်ဘက်မှာလဲတာအားရစရာတင်းနေရတာအများကြီးရှိပါတယ်အများကြီးရှိရေပေါ့နော်အဲနောက်ထပ်ထပ်ပြီးတော့မှလုတ်လာမဲ့စခန်းနေလဲတာအများကြီးရှိပါတယ်ရှိပါတယ်နော်အဲ့တော့ကျိုးထုတ်ပေါ်ပြီးတော့ပြောလို့မကောင်းတဲ့အရာတွေရှိရပါဘူးအဲအဲအဲအကြောင်းမလို့ပြောလို့ရပြီဆိုတာနဲ့ပြောပြီးသားပဲရပြီဆိုတာရပြီဆိုတာနဲ့စိတ်ချပြောပေးမယ်စိတ်ချပြောပေးမှာပေါ့နော်အဲ့တော့ဒါကကျွန်တော်ဒေါ်လန်ပြည်သူအနေနဲ့ပေါ့နော်နေစိတ်ရှိတီးခံပြီးတော့နေပြကြပါပါเนาะကျွန်တော်တို့စိုက်ပြိုးတဲ့အသေးပွင့်နေကအခုကျွန်တော်တကယ်ကိုပြန်ပြီးတော့ရိတ်သိမ်းနေရပါပြီပေါ့เนาะစစ်တပ်ကလည်းဒီလိုပါပဲသူတို့လုတ်ခဲ့သမျှမကောင်းမှုအကုန်လုံးအခုသူတို့ပြန်ခံစားနေရပြီပေါ့เนาะအဲ့တော့အချို့ဟာတွေဆိုရင်ကျွန်တော်တို့တော့ဘာမှလုတ်ရမလို့ပဲねခုနလိုကျင်းထဲမှာသူ့အသူချိပြီးတော့တည်ဆုံးနေတဲ့ဖြစ်စဉ်မျိုးတွေတော့ဖြစ်လာနေပြီဆိုတော့တော်တော်ကိုစိုးစိုးဝါးအခြေအနေမျိုးကိုသူတို့ရင်ဆိုင်နေရပြီပေါ့เนาะအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့တွေဆက်ပြီးတော့စီလုံးကြမယ်ဆက်ပြီးတော့ကိုတက်နိုင်တာတွေလုတ်ကြမယ်ပြီးရင်ဆက်ပြီးတော့ဒီလိုမျိုးအောင်မြင်မှုတွေထိုင်ပြီးတော့အရာလာရှိရှိနဲ့ကြည့်ပြီးရေတွက်နေအောင်မဲဆိုတာကိုကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။